अभी बना। Sister Dominica ro phe ta ga ta ta ba la sa bi da ta la si ko no sa bi no ko no ta la si ma sa ti re lu ri Amen. Amen. Alo mình là bà mình không chạy nó mua vào là mua vào là mua này Hai mẹ tay của con nè. là Hai mẹ con. lấy mà con là mua vào rồi đi Là đâu mình đi cũng ăn đấy rồi mình chưa ăn nè. gần thì nhớ là không đi rồi nó nhưng mà bây giờ là bà lại kích hồn làm gì bà. Ok. Ê rồi, chúng rồi mình đi á. Bên nào mà xong tới lại mình đi. Life, fullness of life. Holistic mission. Mission as the fullness of life. Sau ấy mà tôi đã Right. đi evolutionary revolution Explosion of mission, hope revolution. à chúng nó đâu khai giải nó thì nó Chuyện chúng nó hòa đấy đi hà đi đến đây lên trên đó là sắp yêu mẹ pi nó cho nó tiến độ thế cả thì mình sẽ bắt đầu đi cả nu so sao cho nó biết rồi chị nó ở vì mình nhà cho nó đi ecumenica council cái này tôi được cũng nên để mà tụ cha bố vì nó cả lúc chim bao này alem tụ cha bố rồi là suy nghĩ là bây giờ nào phải mà cho nó cả thì six models của cho nó chỉ là cái mà này chỉ là cái nào phải mà cho nó đi mà thì cả thì tôi thấy thì Korea mà thằng cô ya này cô sẽ bố nó thằng qua cô sẽ cho nó mua gì thì mà xin lưu điểm mua mua đây lưu xin là làm điều nó nào phải mà tôi chỉ bảo đấy thì nó không phải nhau nó ấy rồi thì mà đi hai đi sai đi cô thấy mà phát biểu rồi bữa mà nó thông qua sự xem mà được khó nó mission and evangelization document WCCCC nó World Christian Councils mà nó ấy là nên tôi mà bố ở ngoài này lâu bị thằng đấy bây giờ cả Korea mà chỉ bảo là cho nó Justice, Peace and Integrity of Creation thì mà chỉ nó fullness of life để thêm mà cho nó đâu cả holistic can đi fullness của duy để bọn nó có nó có cho nó duy đó là đi đi bổn liệu hàm đi để nó creation nó là đi integrity of creation bây giờ có holistic của cho nó nó số dẫn toàn này đấy ấy đó đi nó cũng chả đi mà thằng quay cố sẽ đi đi mà tôi nói suy nghĩ chết đi bây giờ cả nó thong à ấy thì cho nó thì mà nó regulation reconciliation đó sau đó thì hà lý của cho nó tổ chức nó biểu nó làm mà rồi tôi cả thì đi cả rồi thì vậy là cô phản xin là phải áo của mình tì để lùi tì ông bọn nó cho nó cháu đông đi mà hậu của lùi ra thì phải để cho nó tới sân đi mà hậu của phải áo ta mình thì phải để ấy rồi cho nó ấy sinh của conversion của cho nó gì toán này bọn nó cho nó tì luôn cho nó tì ra của vì mà share lâu đấy, witness lâu đấy, bị serve lâu đấy, bị rồi cả đi cả rồi từ lâu đấy, cho nên lâu, cho nó tin được lâu nó, cho nó share lâu đấy, là cũng từ lâu có tin gì, conversion, conversion số là cả,
ကျွန်တော်နားလည်ရမှာကဟိုကက်သလစ်တွေဆိုရင်ဒီကက်သလစ်မဟုတ်တဲ့လူကက်သလစ်ပြောင်းရမယ်ဆိုတော့ conversion ကမဟုတ်ဘူးအကျင့်တရားပြောင်းလဲခြင်းဒီနော်အဲဒီကိုသွားဖို့အတွက်ဖြစ်တယ်ဒုတိယချက်ကကြတော့ possible to all realms of life ဆိုတော့ဘဝတိုင်း gospel ဆိုတာကဟိုတစ်သိတွေမဟုတ်ဘူး gospel ဆိုတာကအနောက်တိုင်းလူတွေမဟုတ် gospel ဆိုတာကလည်းအာဖရိကတိုက်တွေမဟုတ် gospel ဆိုတာလည်းကျွန်တော်တို့အာရှတိုက်တွေမဟုတ်ဘူးမြန်မာပြည်မှာဆိုရင် gospel ဆိုတာကကျွန်တော်တို့ဘယ်တိုင်းသားတွေမဟုတ်ဘူး realms of life realms နော်ဘယ်ဘဝမဆိုဘယ်လူမျိုးမဆိုဘယ်အတိုင်းသားမဆိုနော်ပညာရှိရှိမရှိရှိထေးထေးစီးရဲ့အကုန်လုံးအတွက် gospel ရောက်ရှိဖို့တော့ကျွန်တော်တို့ကဒီကျွန်တော်တို့အလောက်က mission ဆိုတာအလောက်ကဒါပဲ church and its unity in God's mission ဆိုတော့က church and its unity ဆိုတော့ကျွန်တော်တို့ဒီအသင်းတော်ခရီးရနေတော့မှ unity မရှိနိုင်ဘူးဆိုတော့ကျွန်တော်တို့ကိုယ်၌ကလည်းဒီနေ့ပြောရဲ art entra နဲ့ art entra နော်ဆိုတော့ဒီ art entra ကိုပြောနေတာကျွန်တော်ချင်းချင်းစီးရုံဟုတ်တယ်ကျွန်တော်ဒီဖျားအလုပ်ကိုလုပ်နေတဲ့လူတွေကချင်းချင်းစီးလို့မကိုက်နေရဆိုရင်ရန်ဖြစ်နေတယ်တိုက်နေတယ်ဆိုရင်အဆင်မပြေဘူးနော်ဟိုก็รอ excuse me หัวสกรีนไม่จ้าป่ะสกรีนมันตุยอ่ะกูล่ะโอเคแชนเนลมันตุยอ่ะล่ะจิมารุพี่มาตุยอะไรกูรอได้ได้ฮะแต่ดิแฟรอตุยอะไรกูรอโอเคแล้วส่วนเนาะตุยเนี่ยคอนเนคชั่นขึ้นไหนเนาะเออสรุปสับเปล่าเลยมั้ยคอนเนคชั่นก้าวมาได้ครั้งจังตุยตัวเลยมั้ยโอเคเนาะสรุปเดี๋ยวมาเราก็พยายามเลกวินปิมาအသင်းတော်စီလုံးဖို့တဦးတည်တယ်အဲ့ဒါလည်းကျွန်တော်တို့မီရှင်ပဲနားလဲကျွန်တော်လုပ်ရမယ်အဓိကတော့ကကိုချင်းချင်းတဲ့အောင်လုပ်ရအရေးလုပ်ရမယ်ဆိုတဲ့ဟာကြီးပေါ့နော် art intro ကိုသွားတယ်ပြီးတော့ကမီရှင် in Christ way ကျွန်တော်မီရှင်လုပ်တဲ့ခါမှာဟိုကျွန်တော်တို့ပြောနေ church center အသင်းဒီတင်းတော်အတိုင်းမဟုတ်ဘူးအမောင်ဆိုတော့ကျွန်တော်တို့ဟာမြန်မာပြည်ချောင်းကျွန်တော်တို့ဒီမှာဆွေးနွေးလိမ့်မယ်ဘသူ idea ဘသူအပေါ်မဟုတ်ဘူးနဲ့ဘသူရဲ့နီးလိုင်းမဟုတ်ဘူးနဲ့ credo ye ni view ha tan to a ma credo bla lo khet de so na ko jnar center lo a ma da ba lo pon lo ni ya tu shin ma tu ma credo a ro tu ho tu khet tu kha do paw mho jwe kaung jwe le me bo no san ga de tu ko da ba jnar si ma paw mho mi shi de ko de san thame bo no a ai lo kwa kwa ma bo da ba ni view ha ga tu a ma bo no good news to the poor သူတို့ဖြစ်ပေါ်လို့ပြောတဲ့ခါမှာကျွန်တော်တို့ဒီကျွန်တော်မျိုးလုံးထဲမှာเนาะစားစရာမရှိတဲ့လူပဲမဟုတ်ဘူးเนาะပေါ်ဆိုတော့ poor in spirit အများကြီးပဲ poor in morality တွေအများကြီးပဲပြီးတော့ကဘာလဲတခြားစိတ်ပိုင်းဆိုင်ရာเนาะ poor in spirit poor in morality ပြီးတော့ကခုန physical အကုန်လုံးအများကြီးရှိတယ်เนาะပြီးတော့က mission in and to six continents ခုနကျွန်တော်ပြောတာဟာเนาะ mission ဆိုတာကလူတူတယောက်အတွက်လူတူမျိုးစားတော့ဒီကျွန်တော်တို့ဒီမောင်ကျမ်းမှာဆိုရင်တော့အစ္စရေလလူမျိုးကတော့ချုံစံပြီးပါกว่าဆိုရင်မ elective ကျွန်တော်တို့ရတဲ့ဆရာကြီးတွေပါနော် elite အဖွဲ့တွေမဟုတ်ဘူးအကုန်လုံးတိုက်ကြီးအကုန်လုံးပါတယ်အခုနောက်ဆုံးဟိုဒီအနောက်မှာပါလိမ့်မယ်နော်ဟိုကဘယ်လဲပိုယမင်ကြီးဆုံးသွားတယ်နော်ပိုယမင်ကြီးဘေနဒစ် 16 ကဒီတိုက်ကြီးခုနှစ်တိုက်ရှိတယ်လို့ပြောတယ်အဲတိုက်ကြီးခုနှစ်တိုက်မြောက်တိုက်ကိုတီးတယ်လို့ရှိလားမသိဘူးဟယ်လိုမမမီတော့ကိုယ်ကတိုက်လို့မမီတော့ဟာမတိုက်တုံးတက်စအာရှတိုက်ရှိတယ်ဥရောပတိုက်ရှိအာဖရိကတိုက်ရှိဥရတောယ်ပတိုက်ရှိတယ်အာဖရိကတိုက်ရှိတယ်ပစိဖိတ်ဥဒိယာဖက်ရှိတယ်ပါဩရှိစတြေးလျတောင်အာဖရိကတိုက်မြောက်အာဖရိကတိုက်လားတောင်အာဖရိကတိုက်ဥရောပတိုက်ညမအေကေအစိုးရကာသလတိတ်နေတလန်တေတမတော့ပါတော့ဒီတော့တည်ရနော်โอเคဆိုတော့ကပိုဘနတစ်စစ်တင်ကဒီကျွန်တော်တို့ရဲ့ခက်ပေါ်တိုက်တိုက်ကိုသူကပြောပြတာအဲ့ဒါပါလဲဆိုတော့ကျွန်တော်တို့ကဒီကျွန်တော်တို့ခက်စကန်နဲ့ပြောမှာဆို cloud ပေါ့နော်တိမ်ပေါ်ကလူတွေပေါ့နော် mass media ပြောနေတာအခုလူတွေကကျွန်တော်တို့အဲအခုတိုက်ပေါ်မှာမရှိတော့ဘူးအခုကျွန်တော်တင်နေကျွန်တော်တွေ့နေတာပြောမှာတွေ့နေလဲအဲတိုက်အစ်စ်မှာတွေ့နေကြတာ line ပေါ်မှာလူတွေကအဲ့ဒီ line ပေါ်အဲ့ဒီတိုက်မှာသူတို့ရောက်နေကြပြီနော်ဆိုတော့အဲ့ဒီတိုက်မှာလည်းကျွန်တော်အဲ့ဒါကြောင့်ကျွန်တော်တို့အသင်းတော်အသည်အရန်ကိုဟောလေညာဘယ်လိုပြောမလဲပါနေတယ်ဟိုအသုံးချတယ် mass media ကိုနော် Vatican 2 grand နဲ့ခွဲကြရင်လည်းကျွန်တော်တို့နောက်ဟိုတပိုင်းကြရင်လည်းအဲ့ဒါလည်းကျွန်တော်တို့တွေ့ရနေမှာနော်ဆိုတော့က media အပိုင်းကိုပြောချင်တာနော်
ဆိုတော့လူတွေအခုချိန်မှာကြီးလာ line ပေါ်မှာပဲအကုန်လုံးလူတွေကအဲ line ကိုပြောချင်တာနော် cloud ကိုပြောချင်တာတင်တိုက်ပေါ့တင်တိုက်အဲ့လိုပဲပြောကြအောင်နော်တင်တိုက်အာဖရိကတိုက်လည်းမဟုတ်ဘူးတင်တိုက်အဲတင်တိုက်ပေါ်ကလူတွေလည်းကျွန်တော်တို့ mission လုပ်ရမယ်အဲဒါအခုကျွန်တော်တို့တက်နိုင်သမျှကျွန်တော်တို့တိုက်ဒီတင်တိုက်ကလူတွေကိုကျွန်တော်တို့ဖြစ်နိုင်တယ်ဆိုရင်ပေါ့နော် line ပေါ်မှာအတင်းတုံးဖို့အတွက်သူများကိုစောင့်ချိန်ဖို့မဟုတ်တယ်မဟုတ်ပဲねကိုတီးတဲ့အားတွေညှဝေးတာね line ပေါ်မှာဒီ Facebook လာတိချကိုသွားတဲ့နေရာတွေကြွားဖို့လာဖို့မဟုတ်ဘဲねသူများဘလို့တိမလဲကိုရဲ့စာတကြောင်းကိုရဲ့ပုံတပုံကြောင့်အဲသူဘလောက်တော့မှအကျိုးရှိသွားမလဲဆိုတဲ့နော်အဲလိုမျိုးရွေချက်ရှိရှိနဲ့ကောင်းကောင်းရွေကောင်းတဲ့ရွေချက်နဲ့ပေါ့နော်အဲဒီတင်တိုက်ကလူတွေကိုကျွန်တော်တို့ကသွားပြီးမှမရှင်လောက်ရမယ်ဒါလည်းနော် witness among people of living faith ဆိုတော့ပဲနော်ဆိုတော့ witness လောက်ရမှာခုနပြောသလို conversion ကိုကျွန်တော်တော့သွားနေတာ conversion ငါတို့မဟုတ်ဘူးကိုချင်းချင်းလဲကျွန်တော်တို့က living faith ပေါ့နော် living faith ဆိုတဲ့ကမှကျွန်တော်တို့ကပြစ်ထားဖို့မဟုတ်ဘူးအဲ့ဒါကြောင့်ကျွန်ပေါ် the second နာမြန်မာပြောရင် re-evangelization re-evangelization ပြောရနော်အဲ့တော့က death feel ခေါ်တာပေါ့နော်ယုံကြည်ခြင်းစီတော့ချင်းခံသွားတယ်ဒါပေမဲ့ practice ကမရှိဘူးသိနေတယ်ပေါ့နော် feel ကနည်းနည်း ache ပြောနေပေါ့ sleeping လည်းဖြစ်နေတယ် death လည်းဖြစ်နေတယ်အဲ့ဒါကို re-evangelization ပြန် no ထားခြင်းပေါ့နော် no ထားခြင်းကျွန်တော်တို့ဒီဒီကိုသင်ခိုင်းမှာကျွန်တော် no ထားခြင်း no ထားခြင်းတော့မယ်နော်ဆို no ထားခြင်းတော့လုပ်နိုင်အောင်ပြီးတော့ living faith မှာလည်းချင်းချင်းမှာလည်းဥပမာဆိုရင်ကျွန်တော်တို့ချင်းချင်းအဲ့လို living faith မှာချင်းချင်းမှာကျွန်တော်တသက်ခံနေနိုင်မှာသူ့အတွက်ကကိုယ့်အတွက်ကလုံးဝကို fresh ဖြစ်နေမှာ alive ဖြစ်နေမှာပေါ့နော်အခုကျတော့ emphasize on whole creation အဲဒါတော့ပြောစမ်းမလို့နော်ပြောပြီးသားခုနရှင်းတာဟာပါပြီပြီးတော့နောက်တစ်ခုက all okay all people living on earth and care for creation အာဘုရားမြတ်ကြီး Francis ကဒီဟာကိုလောကကိုသွားနေတယ်နော်ဒီဟာကိုနှိုးဆော်နေတယ်ဒါပြတ်ထားလို့မရဘူးဥပမာဆိုရင်ကျွန်တော်တို့အခုကျွန်တော်ယောက်ျားလေးတွေပို့ပြင်းတယ်ကျွန်တော်လည်းကျွန်တော်ခန်းဆိုတော့ကင်းပတ်တယ်ညီးပတ်တယ်နော်အပူရှင်အားလေဖြစ်တလို့နေကြတယ်နော်ဘယ်လိုဖြစ်ရေးမလဲဖြစ်တလို့ဆိုတော့ကျွန်တော်တို့ကအပြင်သွားရင်ပြင်ဆင်တယ်ပေါ့လေအာတတနာနာနဲ့သူများရှိမှတရားဟောရမယ်သူများရှိသွားရမယ်ဆိုတာတတနာနာသူများရှိသိခိုင်မယ်ဆိုဘယ်လေကောင်းလိုက်တာဒါပေမဲ့ကိုနေတဲ့ခိုင်းကြတော့မကောင်းဘူးပါနော် care for creation ပြောရင်နော်ကိုယ့်အတိုင်းမှာကိုယ့်အိမ်ထဲကိုလည်းတန်ရှင်းလောက်ရမယ်ဆိုတာပြောချင်တာပြီးတော့ကိုယ်နဲ့ပတ်သက်တဲ့ကိုယ့်အိမ်ကိုလည်းတန်ရှင်းမလုပ်ဘူးဆိုရင်ဒါမှမဟုတ်ရင်တော့ကိုယ့်ရဲ့အိမ်ခေါင်းဘဝပေါက်နေတယ်ကွာဒီမှာစမ်းစစ်ရေးယူနေမှာလေဆိုတော့အကင်ခေါမကိုအင်ခေါမကိုလည်းကိုပြည်ထောင်အခုကို community လည်းဖြစ်နိုင်တယ်နော်ဒါအများကြီးပါတယ်ကိုနေတဲ့အိမ်ကိုကိုနေတဲ့နေကြီးကိုတော့ကိုနေတဲ့ common home လို့ခေါ်တယ်နော်လူအလုံးပိုင်ဆိုင်တဲ့အိမ်တော်ကြီးကိုတော့ကျွန်တော်တို့ပြထားလို့မရဘူးအဲ့ဒါတော့နော်ဒါ witness ကတည်ရေးချည်တယ် okay ဒီမှာတော့ဒီနေ့ကျွန်တော်တို့ B 3လုံးပြောခဲ့ပြီနော် position နဲ့ power တို့ property တို့နော်အဲ့ကျွန်တော်ကကျွန်တော်တို့ဒီ mindset ကရေးချည်တယ်ကျွန်တော်ကရိုးရိုးစကားနဲ့ပြောမယ်ဆိုရင် maturity ပေါ့နော်ဒီအပေါ်ဟာကျွန်တော်စကလုံးကိုကျွန်တော်ကြည့်မယ်ဆိုရင်ကိုယ့်ဟိုက်က once အပြည့်ဖို့ရေးချည်တယ်နံပါတ်1 once အပြည့်တယ်ဆိုတာလည်းဒါ maturity ကိုပြောတာနော်ကျွန်တော်ရင်းချက်ဖို့ရေးချည်တယ်ဥပမာဆိုရင်အပြင်သွားရင်အခုနောက်ဒီနေ့နဲ့ပြောရနော်အပြင်ကလူတွေနဲ့အဆင်ပြေပြီးမှကို community မှာအဆင်ပြေပြီးအဲ့ဒါရင်းချက်လို့ခေါ်ဘူးနော်ရင်းချက်တယ်ဆိုတာကတည်ငြိမ်သွားတာနော်ဟိုအခုတမျိုးတော်ကြတမျိုးမဟုတ်ဘူးသူတီးတဲ့အတန်းသူအဆင်ပြေတဲ့အတန်းသူနေတယ်ကျွန်တော်က maturity ပြီးတော့ broad minded သဘောထားကြီးမှနော်တင်းတင်းလို့မရဘူးကိုအမျိုးအတွက်ကိုဘာသာသူအတွက်ဆိုတဲ့အဲ့ဒီစိတ်ထားနေဆိုရင်ကျွန်တော်တို့ mission ကတော့ဒါဟိုနည်းနည်းတော့လိုသေးတယ်လို့ပြောလို့ရတယ်နော်သဘောထားကြီးရမယ်ဘယ်သူနဲ့တွေ့သဘောထားကြီးရမယ်နော် ပြီးတော့က inclusive inclusive garden အကုန်လုံးပါနိုင်တဲ့အနေအထားကိုကျွန်တော်စဉ်းစားရမယ်ခွဲခြားခွဲခြားဆက်ဆံတာတို့မျက်နှာตาပေးတာတို့မျက်နှာလိုက်တာတို့အဲ့ဒါတွေကကျတော့သူတည်ပြကျွန်တော်တို့ဒီတကယ်ကိုရှေ့တန်းထွက်တဲ့ကျွန်တော်ရဲဘော်တွေပေါ့နော်သာသနာဝင်ထမ်းရဲဘော်တွေကအဲ့ဒီမှာအများကြီးဖုန်ကြီး sister တွေနော်တမဆရာတွေအများကြီးတတိထားမှာ brother တွေပေါ့နော်ဆိုတော့ကျွန်တော်ရှေ့တန်းထွက်တဲ့လူတွေဖြစ်တဲ့အတွက်ကျွန်တော်တို့ကဟိုကိုဒီ exclusive ပေါ့နော်ခွဲခြားဆက်ဆံတယ်ဆိုတဲ့အစီအစဉ်ပြော inclusive ဒါကကျွန်တော်တို့တကယ်ကို missionary missionary ဆိုတာသာသနာဟိုဝန်ထမ်းဆိုတာကနော်အကုန်လုံးပြောပြပြီနော်ကျွန်တော်တို့ရှေ့တန်းထွက်တာတည်တဲ့ဘာသာတူတိုင်းကလည်းအကုန်လုံး missionary တွေပဲအသင်းတော်ကိုယ်နဲ့က missionary ဖြစ်တယ်ဖះကျွန်တော်တို့ယုံကြည်ကိုယ်ကလည်းဖះကိုယ်နဲ့ကလည်း missionary တွေဖြစ်တယ်ဆိုတော့အကုန်လုံးကျွန်တော်အားလုံးအဲ့လိုပြောတယ်ကျွန်တော်အားလုံးမှာရှေ့တင်ရှိထိုက်တဲ့အချင်းဝဒလူဟာလေးကိုကျွန်တော်တို့ကရှေ့တင်ရှိထိုင်ကောင်းတယ်နော်
အဲ့ဒီတော့ဒီမှာကျွန်တော်မေးဆရာစဉ်းစားဆရာပါနော် Found in Myanmar Church Mission ဆိုတော့ကမြန်မာပြည်မှာဘယ်လိုမျိုးအသင်းတော်ကိုကျွန်တော်မြင်နေရလဲတယောက်တစ်ခုနပြောကြည့်ပါဦးကိုအတိုင်းဝန်းတိုင်းကမြန်မာပြည်မှာကိုဒါမှမဟုတ်ရင်ကိုရဲ့ရွာကိုရဲ့ parish မှာဒါမှမဟုတ်ရင်ကိုရဲ့ community နော်ဆစ်ဆယ်ဇမရဲ brother ကျွန်တော်ရဲ့ community မှာဘယ်လိုမျိုး mission အနေထားရှိတယ်လဲဗောနော်ဘသူကိုဘဟုပြုတာလဲရိုးရာရင်ကျင်းမှုကိုဘဟုပြုနေရလားဒါမှမဟုတ်ရင်ကိုဟာကို self center ဆိုတာ self ဆိုတဲ့နေရာမှာမိမိကိုယ်ကိုလည်းဖြစ်နေတယ်ကိုအသင်္ကန်းကိုဘဟုပြုတာလားဒါမှမဟုတ်ကိုရဲ့ရွာကိုလူမျိုးဘဟုပြုတယ်လားဥမာဆိုရင်တော့ကျွန်တော်တို့ဒီမှာဆိုရင်တော့ဘာလူမျိုးမလာရဘူးတို့ဘာစကားမသုံးရမပြောရဘူးတို့နော်အဲ့လိုမျိုးဒါမှမဟုတ်ရင်တော့ဒီနေရာမှာကကျွန်တော်တို့သာသနာမှာကျတော့ဘသူ့ဘဟုပြုနေတဲ့ဆရာတော်ဘဆရာကြီးလားပေါ့နော်ဆရာတော်ဘဟုပြုတာလားဘသူ့ဘဟုပြုပြီးမှကျွန်တော်လုပ်နေတယ်လေအရှင်းမှာတော့ကျွန်တော်ပြောခဲ့နော် Christ ways နော်ဒီမှာကျွန်တော်ပြောခဲ့ပြီးဒါလည်းကျွန်တော်သိခဲ့ပြီးလူအားလုံးအတွက်ဖြေရမယ်ပြီးတော့ဒီမှာလူအားလုံးထဲမှာတစ်ခုစီတပြောတာအပြင်ကိုလည်းဖြေရမယ်အတွင်းလည်းဖြေရမယ်ဆိုတော့ Sister Dominica ဝတ်တက်ကတပါလောက်ပြောပြကြည့်ပါအောင် Sister Community Sister ရဲ့အသင်းငယ် Sister Parish ကဘယ်ဟာကို Central လောက်ပြီးမှ Mission လုပ်နေတယ်လေပေါ့နော်အနေနဲ့သူများလည်းနားလည်အောင်တအောင် Sharing လုပ်အောင်အင်ဒိုနီးရှားပြောမနော်ကွ Hello? Okay, ကွတိုင်းမှာဆိုရင်လေဟိုအခုကြည့်ရတာတိုင်းတုံမှာတသနာပြုနေတဲ့တိုင်းတို့ရဲ့ယဟန်တော်တော်များများကဒီအပြင်ကဒီပေါ့နော်အပြင်ကတမပါတူငွေရှင်ကြီးရှင်ရဲ့လွန်မုံမှုနဲ့အဲဟိုတသနာပြုနေတာကိုတော့တနာပြုနေတယ်လို့မြင်တွေ့နေရတာပေါ့နော်တဒကယ်လေအဲ့လိုဖြစ်နေတာကျတော့မပြောတတ်ဘူးအဲ့ဒါဘယ်လိုပြောရမှန်းမသိဘူးအဲ့လိုတော့ဖြစ်နေတယ်ဟုတ်ရဲ့အဲ့ဒါဆိုအဲ့ဒီမှာလွမ်းမိုးမှုတွေเนาะမယုံထွက်နိုင်ဘူးပေါ့နော်အဲ့ဒီဟိုငွေရှင်ကြီးရှင်တွေရဲ့လွမ်းမိုးအောက်မှာတနာပြုရတာတကယ်သူသွားမယ့်စနစ်အတိုင်းတင့်မသွားနိုင်ဘူးအဲ့မှာဝဲလေနဲ့အတိုင်းပဲပြကြလာโอเคဆိုတော့ဒီမှာလည်းကျွန်တော်နည်းနည်းပြင်ပေးမယ်เนาะတော့ဘာတိပြောတယ်လို့ထင်တယ်เนาะကျွန်တော်နားလည်တယ်လို့ပဲဆိုသာသနာဝန်ထမ်းလို့ကျွန်တော်အမြဲတမ်းသုံးခိုင်းတယ်เนาะသာသနာဝန်ဒီဝသာသနာဝန်ထမ်းရတာသူဝန်ထမ်းဖြစ်တဲ့အတွက်ဘုရားကနေ့တနေ့တစ်ပွားပြချွေးတယ်အထူးသဖြင့်ဘာသာသူတွေကလှူဒါန်းဖြစ်လို့စားတယ်ဒါပေမဲ့အဲ့ဒီထဲမှာတချို့လူတွေကနည်းနည်းဟိုငွေကြေးကြောင့်လူရဝန်လာပြီးမှလွမ်းမိုးမှုတစ်ခုဖြစ်လာတာပေါ့เนาะရှိတဲ့လူတွေကလွမ်းမိုးမှုဖြစ်တဲ့ခါမှာတကယ်သာသနာဝန်ထမ်းကအဲ့လွမ်းမိုးမှုကြောင့်သူ့မှာဟိုအနေလောကကနေအချက်အချာတွေဖြစ်နေတယ်ဟိုတည်းနဲ့ကျွန်တော်ပြောရတယ်နော်ကျောင်းတကာတွေကတကားကားဆိုတဲ့အဲ့လိုအဲ့ဒီ style ပဲနော်ပြီးတော့ကျွန်တော်တို့သူ central လောက်တာကတော့သူကအဲ့ဒါကကျတော့ central လောက်တာဆိုတာထဲသူကနည်းနည်းလွမ်းမိုးမှုဝင်လာတာပေါ့နော်လွမ်းမိုးမှုဝင်လာတာပေါ့အဲ့တော့အခုတစ်ဖြစ်ဒီကျွန်တော်ဒီပထမမေးခွန်းပါနော် cultural ရိုးရာကို cultural ကိုကျွန်တော်တို့ကို base လုပ်လာလားဒါမှမဟုတ်ရင်နော်ဒီ self center ဆိုတဲ့နေရာမှာကျွန်တော် community လို့ပြောချင်တာနော်ကိုယ်ကိုယ်လေးဖြစ်နေတယ်ဘာသူ့ဘဟုပြုမှလောက်ကြတယ်လေအဲ့တော့ကိုတို့တော့အပါပြောတဲ့နေရာမှာဆိုရင်ကျွန်တော်တို့နည်းနည်း self center ဘော community တစ်ခုခုပါဥပမာဆိုရင်ကျွန်တော်အခုအစိုးရကိုပဲကြည့်လိုက်ပါသူကအစိုးရသူ့ရဲ့ constitution အတိုင်းပေါ့အစိုးရ policy အတိုင်းကိုမသွားဘဲနဲ့သူ့ရဲ့လူမျိုးတစုအတွက်အဲ့ဒါ self center ပေါ့နော် self center government လို့ပြောလို့ရမှာပေါ့နော်ဆိုတော့သူ့ရဲ့လူမျိုးစုအတွက်သူ့ရဲ့အတိုင်းဝန်းတစုအတွက်လက်သဆုပ်စာအတွက်သူတို့ကတနင်္ဂနွေလုံးကိုသူတို့ဟိုမောင်းနေတယ်ကွာဟုတ်တယ်နော်နားလိုက်ပြီလားဆိုတော့ပြောကြည့်ပါစစ်စစ်3ဒီတော့မအားတော့ community အနေနဲ့ပေါ့နော်cultural center လို့တော့ယူဆရတယ်ဒါပေမဲ့ဒီမှာရှိတဲ့သူတွေရဲ့လိုအပ်ချက်အတိုင်းလေးပေါ့နော်ဘာလုပ်ချင်လဲဆိုတာတဲ့ကျွန်တော်ဆရာပြောမှတော့သာသနာမှာဆိုရင်
ဒီ drop out ကလေးတွေရှိတယ်အကြောင်းမျိုးမျိုးကြောင့်သင်တန်းဆက်မတက်ကျောင်းဆက်မတက်တဲ့ကလေးတွေရှိတယ်အဲ့လိုမျိုးကလေးတွေအတွက်ကလိုအပ်ချက်တစ်ခုဖြစ်နေတယ်အဲ့လိုအပ်တာအတွက်ကိုဘာလုပ်ပေးနိုင်မလဲပေါ့အဲ့လုပ်ပေးနိုင်တာအတွက်စာသင်ပေးတယ်သူတို့အင်္ဂလိပ်စာလေးတွေကွန်ပျူတာလေးအဲ့လိုမျိုးလေးဖွင့်ပေးတယ်ပေါ့နောက်ဟိုမူဂျိုဆိုရင်လည်းမရှိဘူးပေါ့ဒီရွာအတွက်ကလေးတွေကတော့အများကြီးပဲရှိတယ်အဲ့တော့သူတို့ရဲ့လိုအပ်ချက်ပေါ့ကိုတနေရာသွားတဲ့အခါမှာကိုပါလို့ချင်တယ်ဆိုတာတဲ့အဲ့နေရာရဲ့လိုအပ်ချက်အတိုင်းလေးပေါ့နော်ပြောရကောအဲကာရီဆမ်ကကြတော့ compassion အဲ compassion ကိုအမြဲတမ်းတိုက်ရိုက်ဟိုဓာတ်လိုက်နေနဲ့မလုပ်ပြနေအောင်မှပဲတဲ white တဲ့နေနဲ့အဲ့လိုမျိုးလေးတော့သွားနေတယ်အဲ့လိုလေးတော့ယူဆပါတယ်ကိုတော့လိုအပ်ချက်တွေကတော့ရှိတာပေါ့နော်ယူဆပြီးတော့သွားနေပါတယ်ဆိုတော့ said thank you เนาะแล้วแม่ sister ကိုပြောတဲ့ဟာကြတော့ကျွန်တော်တို့ဒီ management လေဒီ project စကားနဲ့ပြောမယ်ဆိုဒီဟာက object ဖြစ်တယ်เนาะလောက်ဆောင်မှုကိုပြောတာမဟုတ်ဘူးကျွန်တော်ရဲ့ main goal ကိုပြောနေတာကျွန်တော်เนาะကျွန်တော်ဒီဟာကိုခြေကုပ်ယူပြီးမှကျွန်တော်ကဘာလုပ်နေတယ်လဲလုပ်နေတဲ့ဟာကိုပြောပဲနဲ့လေခြေကုပ်တဲ့ဟာကိုပြောရမှာပေါ့เนาะခြေဟကုုတ်ပ်ဆိုတော့ဆိုခုစစပြောတဲ့ဆိုဒီမှာကျွန်တော်ရေးထားเนาะကောဒါကကြတော့ဟုတ်အခုဒီမှာကျွန်တော်အသင်္ကန်းနေတဲ့ဆိုကယ်ရဇင်ကိုကျွန်တော်တို့ကစင်ထရလုပ်တယ်နော်ဥမာလေနော်ကျွန်တော်တို့ကယ်ရဇင်ကိုကျွန်တော်ကစင်ထရလုပ်တယ်ပြီးတော့ကယ်ရဇင်ကဘယ်မှာစင်ထရလုပ်ရမလဲဆိုတော့ကျွန်တော်အရှိမအများကြီးပြောခဲ့ပြီးပြီကယ်ရဇင်ဆိုတာကကျွန်တော်တို့ရဲ့အဓိကဟိုလှုပ်ဆောင်တဲ့ဟိုတနေ့တဲ့အသင်္ကန်းကြီးရဲ့ဒီကယ်ရဇင်ကိုမေးပြီးပြီဆိုတော့အဲ့ဒီအပေါ်အဲ့ဒီဟာတော့မဟုတ်ပြောအဲ့ဒီကောင်ပြောင်းမရတော့ဘူးကျွန်တော်တို့လမ်းပြောင်းသွားမယ်အဲ့ဒါကြောင့်ကျွန်တော်ရဲ့ center ကတဲ့ကိုအရေးကြီးတယ်အဲ့ဒီတော့အခုကျွန်တော်မြန်မာပြည်တစ်ခုလုံးနေနဲ့ကျွန်တော်သုံးသပ်ပြမယ်တခုမြန်မာပြည်တစ်ခုနေနဲ့ကြဒီနှစ်ခုစလုံးရှိနေတယ် cultural လည်းရှိတယ် self center လည်းရှိနေတယ်ဒါတော့ကပုံစံနဲ့တနေရာနဲ့တရာမတူကြဘူးပြီးတော့က cultural ပေါ့ဥပမာကျွန်တော် cultural ကိုတခုပြောပြချင်မယ်နော် cultural နေနဲ့ကျွန်တော်တို့ကဘာတွေရှိတယ်လဲဆိုရင်တော့ကျွန်တော်တို့ကဒီ Korean သာဖြစ်လာတာ crypto နောက်လိုက်တဲ့သူဖြစ်တာ crypto ရဲ့ဗလဲသာသနာကိုလုပ်နေတဲ့ဝန်ထမ်းသာဖြစ်နေတာဒါပေမဲ့ကျွန်တော်တို့ကအစွဲဘယ်တော့မှမပြောင်းနိုင်ဘူးအဲဒါကြောင့်ကျွန်တော်အမြဲတမ်းမြန်မာပြည်မှာဆိုရင်အခုကျွန်တော်တို့အခုဒီထက်မှလည်းရှိကောင်းရှိမယ်နော်ကိုယ့်ကိုမညာနဲ့နော်ကိုယ့်ကိုပဲဟိုအပြေပေးကြဥပမာတစ်ခုဖြစ်တယ်ဆိုရင်တော့ကျွန်တော်တို့ကဟိုဥပမာရခိုင်နှုန်းပေးကြည့်ရအောင်နော်နံပါတ်1နဲ့3အဲ့လိုပေးကြည့်ရအောင်နော်ကျွန်တော်တို့ကဖះကိုယုံကြည်လက်ခံတဲ့ငွေတော့စိတ်ကျွတ်ခံတာတော့မသိလို့ဘာထားပါအခုတိလာပြီလေတိလာလို့ဘုံကြီးစစ်စစ်တော့ဖြစ်လာပြီလေဆိုတော့ကကျွန်တော်ကဖះကိုစင်ထရလောက်ရမှာလေအဲ့ဒါမလုပ်နဲ့ဘာလုပ်လဲဆိုတော့မြန်မာပြည်အနေနဲ့နော်ကျွန်တော်တခုနေမကောင်းတာတော့တခုခုလေးဖြစ်တာနဲ့ဘာလုပ်လဲဒီကနော်အပေးတင်ခါဘီဒီပြေးဒမီိတယ်ပတ်စတော့ဟုတ်ပြီနော်အော်ဒါမှမဟုတ်ရင်ဘာလဲပျောကားနဲ့သွားကူးတယ်ဖះနဲ့မကူးအဲ့လောက်ဆိုနည်းနည်းမြင်လာလားဟုတ်မြင်လာပြီကောဟုတ်ကဲနည်းနည်းတော့တည်ရည်ပေါ်လာတော့ကဲဟုတ်ကဲခုနကမဆိုင်ဘူးနော်ဆိုင်ပါတယ်အဲ့ဒါကြောင့်သူလွမ်းမှုမှုတစ်ခုနေတယ်အဲ့ဒါကြောင့်ကျွန်တော်ပြန်ပြောပြနော်ကျွန်တော်တို့အဲ့ဒီအကြောင်းအဲ့ဒါအကြောင်းလည်းကျွန်တော်တို့မရှိပျောက်သွားနိုင်တယ်ပေါ့နော်ပြီးဒါမှမဟုတ်ကျွန်တော်တို့စင်တာလုပ်တဲ့ဟာလည်းမင်းမိသွားနိုင်တယ်ပေါ့နော်ဆိုတော့ကျွန်တော်အရှင်းမပြောခဲ့ပြီဖះကိုစင်တာလုပ်တဲ့ပုဂ္ဂိုလ်ဖះမှာလေနော်အဲ့ဒါကြောင့်ဒီဟာကမားရတယ်ဟိုလည်းသူတို့လည်းဟိုအတင်းတို့ရဲ့အတွေ့အကြုံကိုကျွန်တော်ပြောခဲ့ပြီနော်အရှိအဆုံးမှာပါရှိတယ်လေ Church Center ဆိုတာရှိခဲ့တယ်အတင်းတော်မှာအတင်းတော်ဆိုတာပြီးမှ Missio Day ဆိုတာနောက်မှကျွန်တော်တို့ဒီ Modern Theology မှာကျွန်တော်တို့ကနားလည်တာဒါငါတို့ငါအပိုင်မဟုတ်ဖះအပိုင်ကြီးกว่าလို့ကျွန်တော်သိလာတယ်အဲ့ဒီချိန်မှာကျွန်တော်အော်ဖះ Center ကျွန်တော်တို့လောက်သွားလာဒါပေမဲ့အခုကျွန်တော်တို့တင်လို့ကျွန်တော်တို့အခုမှဒါတွေသိတဲ့လူအနေနဲ့ကလုံးဝပဲ cultural center ဖြစ်တော့ပဲကျွန်တော်ယူရမယ်ယူရဥပမာဆိုရင်အသာတခုပေါ့နော်ကြားဖို့မထင်တယ်နော်ဘုန်းကြီးတပည့်သူကလက်တင်းကိုသာအသဘောကျတာသိလားလက်တင်းကိုသာအသဘောကျတာပွင့်နေတခုမှာသူကသူရဲ့ကျောင်းသားတွေကိုဟိုဒီကျွန်တော်တို့စေချွတ်တယ်ပါပွဲဒီမှာလေ solemnity တွေရှိတယ်နော်ဒီ gloria ဆိုရတဲ့ပွဲတော့ပေါ့နော် credo ဆိုရတဲ့ပွဲတွေတကယ်ပွဲနော်ဟုတ်ပါတယ်အတင်းကန်ပွဲတော့ပဲမှုချင်မှဆိုတော့ကျောင်းသားတွေကသူတို့ပြင်ထားတာပေါ့ဟုတ်လားတန်ရှင်းတန်ရှင်းဆိုတဲ့ဟာလေဆိုဘမလို့ဆိုကြတာပေါ့
好。你叫了抨击啊！哦，no，stop，stop，没那么担心，担心的，没有担心的，问他们家务的，那电路熟了，对吧？是啦，那电路熟嘛，我问你了，新疆没我弄，就哎哒哒哒哒哒，就那可能就把水果表里喏，你生产个，就那路话片的，那电路嘛，哎啦，电路来看着了，啊，就是搞出了 base，就是说那电路 Roman。路里头那是干嘛？就那说电脑是干的好的，但是没路太没什么庇护呢。就那大爷，就那骂你的，就说培养生的时候，培养个了好路里的都是干的都标的呢。比如个，你阿非加路的都是干的都标的，那你那是培养个都是十三的，我是对的嘛？就说就那说的嘛，收入进来也干了，就那说也生产过，那表示进步。可能就那标的，这里也蛮属于我的，讲的讲嘛，然后。讲嘛，他口问来了，他口来问哦，必须表达了，必须表达了，他的口啊，就口麻烦的了，口，咱们就是说嘞，没口啊，路上嘞就是那样麻烦的，他们口表达也代表的，你比方是的，不对呢，也代表也个是谁呢？是谁不？没好不？啊，碰见啊，那别人啥都没的，不哦，能，别人啥都没比的，别人啥把撇嘞？别的是啊，别路没有崩山嘛，路没有崩山嘛，半夜咯，俺路表来嘞，那么俺哩一块盘龙下来嘛，就是 self-satisfaction 嘛，谷底多的路，路天的路天就多了，哎，俺们屋里边，比如讲发达对种，那股票表面喏，的英国说的加不了，英国，好，加不完嘞。英国喏，就那的。那英镑喏，咱们得英镑，就那表表嘛，就那可能兑起来喏。谁不离谁的钱嘛？米兰谁不离谁的钱嘛？都是英镑，谁不离谁道理？都是英镑，都是平安信息嘛？就那说谁不离谁是卢超谁呀？来不得，咱平安信息不嘛？就那话，英国一兑你的啦。啊，那就那卢超了，谁不耽误呀？身上就那，你英国信嘛？就那有几个国嘞？哈，英国嘛没得平安的喏。是吧？那么必要嘛？谁不离谁家吧嘞？都要培养起护家吧嘞？反正，是吧？没几天看家了，背后们嘞，都是男的钱不呢？男的低钱不？男的钱呀嘞，都苦看那看那纹路的。哎啦，我英国佬的 CRO 的把戏嘛，都英国佬看嘞。说英国车嘛，对吧？都苦里苦路没样，我那都苦里拉苦里喏，超的烂的话，都光不隆的死了，就能顶他们嘞。咱们。搿都那个嘛，培养个别那嘛，英国也别那嘛，培养生的苦还嘛，边都先都他来嘛，所以说，他妈阿拉那，阿拉里喏，就那如也，啊，帅哥表现呐，都是阿别的那么，就那如也，啊，古就那如你，但是那文海那嘛，可能碰见了嘛，都录片的时候，就那刚才拍过多少年了，所以说培养个得这样你也老不细的，这个那用心那看他那看他不细的，这个嘛，培养出来哈个，这个。แต่ที่อันนี้เราไปชี้เลยปัตมานี่ก็มาเลยคุณอาการชอบไปตัวเลยดูที่อะไรมาเลยสุดเลยจนเราเซฟเซนทรัลไปตัวเลยจนเราติงกันดูหดูติงกันทั้งงาติงกันตัวได้พูดยี่จีเลยสุดเลยงาติงกันกองซาบูแต่ทำงากองซาบูแล้วงาลูมิวกองซาบูด้วยจนเราติดขัดเต็มไปแล้วฟาสมาสมาเนาะฟาสมาสทันสกิมิมาสปะเนาะเดี๋ยวมาก็ตัวเล็กๆไปได้หมดเลยเนาะมีอะไรแท้ก็จุดนั้นมีอะไรนิดชิ้นนี้มาเลยแล้วเราบริไปได้ขาจารอแล้วตัวยังมีเนาะอเมริกาไอ้ดอยเดียวกับตัวนี้ลาเปียวเลยอเมริกันเปียวรู้ตีอะไรวะลาเปียวเลยสุดละเอ้นี่พงศ์พี่ได้สุดละเด้ไม่รู้ว่าสิ่งมีตัวเรามาบ่เนาะสุดละดีฮักกันบ่เนาะคนนี้เปียวตัวพงศ์พี่ได้ตัวเจ็บปองกันเฉลี่ยแล้วไอ้หายเราตอนนั้นวันท่านเราเราไม่เข้าดูเลยเนาะสุดท้ายตอนนั้นวันท่านก็ไอ้ที่คุณอาสิมาเปล่าท่านสปิริตก็สิ่งนี้สิ่งท่านเรียกคันยูเชดีปีเราเซ็นทรัลว่าไม่หายเราก็จะรู้ที่เหตุแต่แม้คู่การเราเปลี่ยนไปมาต้องตะขันนะตัวเมียกูเลยต้องตะขันเลยมิมิกูเลยต้องตะขันเดี๋ยวมิมิยังพูดสิแต่แม้พี่นายแม้แต่เราเราต้องตะลุยมาเลยผมจะมาบิดบิลูต้องตะนายเลยสุดปวดร้องกันแล้ววันนั้นสุดท้ายจะโน้ตบาลว่ามาเลยสุดมีน่าเล่นไหมเข้าไปเนาะสิมีละเอาไปบ้างเออสวยเนาะที่จันเชลิจาระจันเราเต็มไปด้วยเราบุกท้าเชียงกูท้าเลยที่มาเนาะที่ปฐมาที่ first model second model เนาะ
အမကောလို့ဒီမှာရေးထားပြီနော်โอเคကောင်းပြီဒါနဲ့ပတ်သက်ပြီးမှဟိုနည်းနည်းဆွေးနွေးချင်တာဆွေးနွေးချင်လို့ရှိတာမေးချင်လို့ရှိတာ Hello မေးတော့ချင်ကောနည်းနည်းမြင်တယ်ကျွန်တော်ပြောချင်တာကိုနားလေကြလားဟုတ်ကောဟုတ်Okay. နားလေလာပြီကောဟုတ်တည်နေပေါ်လာသူများကိုတိတ်မပြောနိုင်ဘူးနော်ခုနကကိုယ့်ကိုယ်ကယင်မေးနော်ကိုကအခုထွက်တဲ့ဖြစ်ဟိုတော့အပါဆိုရင်တော့ဒီချင်းတုန်းကဓမ္မဆရာမနဲ့တကယ်ကိုဝါရင်ဓမ္မဆရာမဆိုထားပါတော့နော်ဆိုတော့မိမိကိုယ်၌ကတော့လောက်တဲ့ခါမှာဘာအတွက်လောက်နေတယ်လဲဘာသူဘို့ပြုတ်ပြီးမှဒါမှမဟုတ်ရင်ကျွန်တော်စိတ်ချရတဲ့ခါမှာဘာသူစီမှာခွန်အားယူတယ်လဲဗောနော်ဟိုဘေးဒီမှာတော့ခွန်အားယူတယ်လားဗောနော်ဒါမှမဟုတ်ရင်တော့တခြား Thank you, Bakura. Thank you. ဥမာပြောကြပါဘူးနော်လေးမြတ်တည်ရေ Hey, ဆိုJenga. Yeah, you are in this way. But I'm not going to know how she made the corona in a user. လဲ Hey, then, I'll move on. But I do the gun in your cuckoo. Get the nap. She'll let it come. I can't keep it. Let it come. Hey, I'm going to eat any video. Do I be your uncle? I should go. Oh, sorry. No, go on. I mean, ဖနရာကိုင်းတော့လာရှိနိုင်တယ်လို့ခန့်မှန်းကြည့်ကွာကျွန်တော်နေကဟိုကျွန်တော်အမြင်နဲ့ဆိုရင်တော့ကျွန်တော်ကတော့ရခိုင်နဲ့ပြောမှာထက်ဟိုဟုကုံထူမှတော့ရမယ်ထင်တယ်ကျွန်တော်ထင်တယ်အဲ့လိုပြောကောင်းမှာလဲနော်ကုံထူမှရမယ်ဘာဆိုတတ်ော့ဟုတ်ကျွန်တော်ဘာသာသူတွေမပြောနဲ့ကျွန်တော်ကခုနကကုံကြီးကြီးစစ်စဲကြီးခုနကဖြစ်နေရနော်ဘီဒီမေးတာတော့ပြီးတော့ကဟိုကျွန်တော်ရဲ့ဗုဒ္ဓဘာသာရဲ့လွမ်းမိုးမှုတွေပေါ့နော်ဒါတွေကကျွန်တော်တို့အဲ့ဒီစိတ်ကလေပြောမှာဆိုဗီဇာလို့ပြောတင်ဆိုင်ကြရအောင်နော်ဗီဇာလို့ဖြောက်လို့အရင်ခက်တယ်နော်ဘယ်နေ့မှမွေးတယ်ဆိုရင်ဘယ်နေ့ဗလာငရောဆိုတော့ငရောမပေါ့ပြီးခဲ့တဲ့10နှစ်ကျော်တော့ဒီမီဒီယာတွေမှာပေါ်ခင်တော့ဆိုဂျာနယ်နောက်မှာလေဘယ်နေ့မွေးတဲ့သူတွေဆိုဘာဖြစ်လဲဆိုကျွန်တော်ဂျာနယ်ဖိတ်ရင်အဲ့လိုဆိုတော့အဲ့ဒီကျွန်တော်နေ့နိုင်တော့ပြေးပြီးမှအရင်ဖတ်တယ်တိလားအဲ့ဒီကြုံမှုကြလာမသိနော်အဲ့လိုမိုးလေးပြီးတော့ကလက္ခဏာဘီဒီပြီးတော့ကတတူအင်းတင်းတော့လည်းခါမသူကဒီရတရားချီတာလေချက်ပိုင်းတကောင်ကိုနဲ့ရတရားချီတာတလားအဲ့လိုမျိုးလေးနော်ဆိုတော့ရတရားချီအော်ဒီခါကျတော့လေတော်တော်များများကတော့ကုန်မရကြမှာထင်တယ်ကျွန်တော်တို့ကဒီဘာထဲထဲဝင်ဝင်လှုပ်ဆောင်နေတဲ့သာသနာဝင်ထိုင်တောင်မှဖြစ်နေတယ်ဆိုတော့လေအဲ့တော့ကျွန်တော်တို့အများကြီးစူးစမ်းရအောင်ပါဘောနော်ဒါကတော့ဒါဟိုဒီ center တော့မဟုတ် audience ပြောမလဲယုံကြည်ခြင်းမခိုင်မာတဲ့လို့ပြောရမလားဒါမှမဟုတ်ခုနပြောတဲ့တော့ပါပြောလွမ်းမိုးမှုကြောင့်လားကျွန်တော်တို့အတိုင်းဝိုင်းကိုတအားကိုလွမ်းမိုးတာဘောနော်ဒီဟာတွေဒါတွေကတော့ကျွန်တော်ပြောတာပြောတာမဟုတ်နော်ဒီဟာကဗုဒ္ဓဘာသာမှလည်းမရှိဘူးနော်ဟုတ်ကြစစ်တရားအလိုမျိုးမရှိလို့ပြောရအောင်ပါဘုဒ္ဓကုံနော်အစောနာအဒီပြောအစောနာဒီတရားနဲ့ပတ်သက်ပြီးမှဒီတထေးဒီရဲ့လွမ်းမိုးမှုကြောင့်ရင်တော့အဒီဆရာတော်ပြန်လို့နော်မူနေဆရာတော်တော်မအဒီဘီဒီတွေကိုတွတ်တွေ့တယ်လို့အကြလိုက်ရသေးတယ်အဲ့ဒါကြောင့်မဖြစ်မထင်နေတော့ဒါတော့ဟိုဟာကျွန်အဲ့ကျွန်တော်အားကြောင့်ပြောရလေနော်မရှိမှာဆို history ပါလို့ကျွန်တော်ပြောနေတာဒါပြန်သုံးသပ်ရမှာပြီးတော့ကကျွန်တော်ရှိမှာဆိုဘယ်လိုလုပ်ရမလဲအဓိကတော့သူများမပြောခင်ပါဘောနော်ကိုအတွက်သူတို့စီရတင်ခန်းစာယူလို့ရအောင်ဘောနော်အဲ့ဒါလည်းသိရေးကြီးတယ်အများကြီးပြင်ရမှာနော်ကိုခုန maturity plan ကိုအများကြီးဆင်ခြင်ရမယ်အများကြီးကိုဟိုကိုအရင်ပြင်ရမယ်ပြီးမှပဲကျွန်တော်လုပ်တဲ့အားကဒီကကို conscious ရှင်းနိုင်ဖို့ရှင်းတဲ့များရှင်းအောင်ပေါ့နော်။ငါဖျားသားသမီးဆိုတော့ဖျားလက်အောက်မှာဆိုတော့အတင်းတော်ထဲမှာလည်း healing တွေရှိတာပဲလေနော်။ပြီးတော့ကဒီ exorcism လို့ခေါ်တဲ့နဆုနှမိတ်ဆံမောင်းထုတ်လို့ရှိတာပဲ။မြန်မာပြည်မှာလည်းမဟုတ် brother မောင်းလားအဲ့ဒါသူလည်းရှိတာပဲလေ။နဆုနှမိတ်ဆံမောင်းထုတ်ခြင်းပါသူနဲ့မောင်းထုတ်ဖို့ဖြစ်လေဟိုအားနဲ့ဘီဒီနဲ့တွေ့ဆံမလို့လေနော်။ရဲတခုခိုးလို့ဆိုရင်ဘီဒီတော့တက်ပြီးမှသွားဖမ်းလို့ပဲလက်ကားဖြစ်ကုန်မှာပေါ့။ရဲနဲ့သွားတိုင်တယ်ဒီမှာနော်။တိတ်ပိုင်နေကြလေးလာထားတဲ့လက်ပွေတွေပါတွေပါညာရှိတာပဲနော်အဲ့လိုမျိုးလေးတွေပေါ့တော့ဒါကတော့ဟိုဟာနည်းနည်းအပြင်းပြေပြင်းပြမသုံးသက်ခဏပေါ့โอเคนี่ก็สสมีได้ไม่ควรพิมพ์ส่วนเรากงทุเมียนมาปีอะกงทุมายาได้เนาะกงทุมาส่วนอุ้มมาส่วนยิ่ง80กูพยายามมาเซ็นเตอร์ลงมา20จ้าတော့ยูยาโรบาโรมาส่วนรอได้แล้วกูอัพไซด์ดาวน์ขึ้นเลย
တော့20လောက်ပဲဖះကိုနေရာပေးပြီးမှဖះကိုနေရာပေးတဲ့အတွက်ဖះကိုစင်တာလုပ်ပြီးမှနော်အပေါ်ရန်နောက်ပဲစင်တာလုပ်ပြီးမှ generation ဆက်ကြတော့ခုနကျွန်တော်ပြောတဲ့နံပါတ်နှစ်ခုပေါ့နံပါတ်1တခုကကျွန်တော်ခုနကာချာအောက်မှာခုနဒီမြန်မာပြည်ကာချာအရေးကြီးဆုံးကတော့ဗုဒ္ဓရေတော်မှာလွတ်မှုခံရတဲ့ဗေဒင်တို့တခြားလက္ခဏာတို့ယာတိယာတို့ပြီးတော့ကအဆောင်တို့ပြီးတော့အတွက်ဒီပါအမ်ဒီအဲ့ဒီအများကြီးပဲအဲ့ဒါဖက်ကိုသွားတယ်နောက်တစ်ခုကျတော့ခုန self center မိမိကောင်းစားဖို့အတွက်မရှင်သွားလို့ပါဆိုမိမိကောင်းစားဖို့မဟုတ်တော့ဘူးလေခုနကျွန်တော်အရှိမကျွန်တော်ပြောပြ Church for others to genesis to ကျွန်တော်ပြောခဲ့လေဆိုတော့ကငါအတွက်မဖြစ်နိုင်တော့မဖြစ်ဖြစ်ရတော့ပြီးတော့ center ကိုကနကဘုရားကို center လုပ်တဲ့အရာဖြစ်ရ OK နော်ဆင်ပြေလားဟုတ်ပြပါကောโอเคนะส่วเนดี๋ยวเราดีฮะกูจะโน้ตเน้นๆต่อเอานะที่มาดีเนี่ยที่ church document เลขคู่ชื่อเลยอ่ากูจะโน้ตเน้นๆปี้แล้วปี้ชินเลยเนี่ยต่อไปเนาะสรุปก็ที่มา Vatican 2ป่ะเนาะ Vatican 2เนี่ยอเปียงเลยอ่ะอเต็นโนกูอเต็ดชูช่องสีเลยอเต็นโนกูไลน์แมนพอเปลี่ยนติมไปเลยอเต็นโนกูบริยามเลย fresh ဖြစ်สีเลยสรุปก็ Vatican 2ก็เนี่ยซ้าพี่တော့ตะแกกูอคูดีนี่ดิฉินที่อเต็ดกูอีสายชุนเนี่ยอายไปเนาะစာချုပ်တို့ဒီဟိုဒီဟို document တွေဒါမှမဟုတ်အဲ့ထက်မှာအရေးကြီးဆုံးအချက်၄ခုရှိတယ်ခုကျွန်တော်တို့အရှိမမရှင်သဘောတရားတွေကျွန်တော်ပြောခဲ့ပြီပြီးတော့ကခရီးအားလုံးရဲ့ဝိုင်းဝန်းပြီးမှသဘောတူထားတွေ့ကြုံကိုနင်းပြီးမှသုံးသပ်ထားတဲ့ဆွေးနွေးထားတဲ့အရာတွေကျွန်တော်တို့6ခုကျွန်တော်ပြောခဲ့ပြီအခုဒီနေ့အသင်းတော်ထဲမှာအရေးကြီးဆုံးစာချုပ်တို့၄ခုဒီဟာကိုအာဖြစ်နိုင်တော့ဖတ်နိုင်တော့ဖတ်ကြပါနော်ဒါမှမဟုတ်ကျွန်တော်တို့မြန်မာပြည်ရဲ့အားနည်းချက်ကတော့အာဘုန်းတော်ကြီးတွေဟိုထိုက်ခေါတော်မှာရဟမင်းကြီးရေးတဲ့စာတွေအတိအထုတ်ပြတဲ့စာတွေမဖတ်နိုင်ဘူးเนาะဒါပေမဲ့အားပေးပါတယ်အင်္ဂလိပ်စာနိုင်တယ်လို့ဆိုရင်အင်္ဂလိပ်စာမြန်မာလိုတော့မထွက်နိုင်ဘူးပေါ့เนาะဒါပေမဲ့တန်တဲ့ chance ပေါ်တော့မြန်မာလိုအများနဲ့ဘာသာပြန်စာအုပ်ထုတ်တယ်เนาะဘာသာပြန်ထည့်မစာအုပ်ထုတ်တယ်ဒါပေမဲ့ကြီးလို့တော့ကောင်းတယ်စာအုပ်ကတော့ဒါပေမဲ့ဖတ်တဲ့သူကတော့မရှိဘူးဝယ်လည်းမဝယ်ကြဘူးเนาะအရှုံးခံမှောက်ထုတ်နေတာပဲစာချင်တော့လေ Okay ဆိုတော့ကဒီ Vatican 2ကိုအရင်ပြောကြည့်ရအောင်နော်။ Vatican 2ကခုနကျွန်တော်ပြောသလို Vatican 2မတိုင်ခင်ကအသင်းတော်ကြီးရောင်းပိနေတဲ့အခန်းတစ်ခုလို့ဖြစ်နေတယ်။ Vatican 2ကတကားကိုဖွင့်တယ် brain power ကိုဖွင့်တယ်။အပြင်ကလေကောင်းတဲ့တန်နဲ့ဝင်လာသူတို့အတွက်ဟာလည်းအဲဟိုကောင်းတဲ့ဟာလည်းသူမျိုး share လို့ရတယ်မကောင်းတဲ့ဟာလည်းထွက်သွားမယ်။လေလူထဲမှာဝင်သွားမယ်။ Okay ဟုတ်ပြီနော်။ဆိုတော့ကအဲ့ဒါကိုတကားဖွင့်တဲ့ခါမှာသူတို့အသင်းတော်ထဲမှာရှိတဲ့ဒီကက်သလစ်ဘာသာသူတွေပဲမဟုတ်ပဲနဲ့လူကြီးတွေပဲမဟုတ်ပဲနဲ့အဲ့ဒီအချိန်ကျတော့ဘာသာသူတွေလည်းပါဝင်ခွင့်ပါလာတယ်ပြီးတော့ကကဘာပေါ်မှာရှိတဲ့ဘာသာကြီးအကုန်လုံးကိုသူတို့ဖိတ်တယ်ဘီနာမ observer ပေါ့နော်လေလာသုံးသက်သူအကြံပေးသူအဖြစ်သူတို့ထားတယ်အဲ့ဒီတော့ကမတီးလာသူတို့ကဆိုထိတ်ထိတ်ကျဲထဲမှာပါတာကဆုံးပြီးသွားတယ် Benedict 16ကအဲ့တော့ဖုန်ကြီးပေါက်စားလေးနဲ့ဟိုတကယ်ကိုထထိတ်ချဲအဲ့မှာသူပါဝင်ခဲ့တယ်ဗောနော်ဆိုတော့ဒါကျွန်တော်လက်နက်မီတဲ့ပုတ်ရဟမင်းကြီးကိုကျွန်တော်ပြောပြတာဗောဆိုတော့ဒီမှာတကယ်ကိုအတင်းတော်ရဲ့ဘယ်လိုပြောမလဲအရေးကြီးဆုံးနဲ့နောက်ဆုံးလို့လည်းပြောလို့ရတယ်နော်ကောင်စံနေတယ်နော်ဒါပေမဲ့ဒီပြီးခဲ့တဲ့ synodality ရတာကြတော့ကျွန်တော်သူများတွေတင်စားလာကြတော့ဒီဟာကတော့ Vatican Council Member Second First and Second ဆိုတာရှိတယ်အဲ့ဒါကြတော့ Vatican ဖြစ်တယ်ကျွန်တော်တို့ Catholic အသင်းတော်တွေရဲ့ဘ ഹു ကိုဘယ်လဲဘ ഹു မှာကျင်းပတဲ့အတွက်ဘ ഹു နာမည်ကိုသူတို့သုံးတာပေါ့နော်ဒါပေမဲ့အခုဒီပုံရဟမင်းကြီးကြတော့အဲ့လိုမဟုတ်တော့ပဲနဲ့ Synodality ဆိုတဲ့ဟာကိုဒီ Vatican မှာကျင်းပတယ်ဆိုမဟုတ်တော့ဘူး네တာပဲရစ်တန်လူတိုင်းဘာသာသူတိုင်းမိသားစုတိုင်းအဲ့လိုမျိုးဆွေးနွေးတဲ့အဆင့်ကိုအဲ့ဒီကနေတော့အောက်ကနေတလို့ပြန်တက်လာတဲ့ဆွေးနွေးခန်းကြီးဖြစ်တယ်ပေါ့နော် Vatican ကျတော့အပေါ်မှာဆွေးနွေးပြီးတော့အောက်ကိုချပြတယ်ဘာဆိုတော့ချပြတယ်အခုကကျတော့မဟုတ်ဘူးနော်အောက်မှာဆွေးနွေးပြီးတော့အောက်မှာဘာတွေဖြစ်နေတယ်လဲ grass root မှာဘာတွေဖြစ်နေတယ်ဘာဖြစ်နေဆိုတာကိုလိုနာထောင်ပြီးမှပြီးတော့အပေါ်ကိုတို့ဖြည်းဖြည်းချင်းတက်သွားတယ်အောက်ကဟာကို report အပေါ်ပေးတယ်အပေါ်မှာ plan လုပ်ပြီးမှအောက်မှာလုပ်ကြပါဆိုတော့အမိအဲ့လိုမျိုးမဟုတ်ပဲနဲ့နော်ဆိုတော့ဒီဟာကိုသူများတင်စားရဆိုတကယ်လို့တတ် Vatican ပေါ့နော်အဲ့လိုပဲပြောတော့မှာနော်ဆက်တယ်ဗတ်တီကန်ကိုမြင်အောင်လို့ရတယ်ဘယ်တော့မမွေးသေးဘူးဒါပေမဲ့အသင်းတော်အဲ့ဒီမှာတကယ်ကို
သက်တပံမွေးဖွားတယ်လို့တင်ဆောင်နေနော်ဟုတ်ကဲ့အဲ့ဒီတော့ဒီမှာစာချုပ်တော်ထဲမှာအဲ့ဒီ Evangelii Nuntiadi ဆိုတဲ့စာချုပ်တော်က Vatican II မတိုင်ခင်ကစာချုပ်တော်ဧကရာနေမြန်မောင်းထိုးနေပြီ Pope Pius ပုပ်ပေါ်အစီကနော်အဲ့တော့ the church are her deepest identity လို့ပြောပြပြီအသင်းတော်ရဲ့အဓိကအနနာလုပ်ငန်းကဘာလဲလို့ပြောတဲ့ခါကျရင်နံပါတ်1 grace ဒါဂျေဇုတော်ကြောင့်ဘုရားအလိုတော်ကြောင့်ဟိုတနေ့ကျွန်တော်ပြောပြပြီနော် attribute လို့ပြောတယ်နော်ဘုရားကခွင့်ပြုထားတာ grace ဂျေဇုတော်ကြောင့်နံပါတ်3 vocation proper to the church at the best identity ဆိုတော့ဒီအသင်းတော်ရဲ့ခရမူချင်း Okay အဲ့ဒါကျွန်တော်ခရမူချင်းကိုကျွန်တော်ပြောရအောင်ပထမကဂျေဇုတော်ကြောင့်ကျွန်တော်တို့ကလူတွေဖြစ်တယ်ဂျေဇုတော်ကြောင့်အဲကျွန်တော်တို့ဒီသဒ္ဒနာခြေကောင်းလက်ကောင်းနဲ့သဒ္ဒနာဝန်ထမ်းလုပ်ခွင့်ရတယ်နော်ခြေကောင်းလက်ကောင်းအင်္ဂါဆုံဆုံနဲ့ဒါကျွန်တော်တို့လုပ်ယူကျွန်တော်တို့လုပ်ယူတာမဟုတ်ဘူးနော်ကျွန်တော်တို့သာလုပ်ယူခြင်းဆိုရင်အင်္ဂါမပြည့်စုံတဲ့လူတွေဒါမှစကားမပြောတဲ့ပြောချင်မှာပေါ့သူ့သူလုပ်ယူမှာပေါ့ဒါမှမလုပ်လို့မရဘူးဒါတွေကနော်ဖျားဆီရလာပြီဒါနောက်တစ်ခုကျတော့ vocation proper to the church ဆိုတော့အသင်းတော်အแทမှာနော်စဉ်းစားကြည့်ဒီမှာနည်းနည်းလေးဟို loudspeaker လာလား loudspeaker ကြီးဟိုဒါမှမဟုတ်ကတော့ဒီရေရေရေစကတော့လို့လည်းပြောင်းကြည့်လိုက်နော်ဒါမှမဟုတ်ရောကျွန်တော်တို့ကဘာပေါ်မှာလူအများကြီးပဲအဲဟုတ်ပြီနော်ဒီအများကြီးအแทမှာကျွန်တော်တို့နော်ဂျေဇုတော်ကြောင့်ကျွန်တော်တို့ကမကောင်းတဲ့ဟိုလေအင်္ဂါမဆုံတဲ့လူကြတဲ့ကျွန်တော်တို့ကဆုံတဲ့လူထဲမှာပါလာတယ်အဲ့ဒီမှာမှကျွန်တော်တို့ကဖြည်းဖြည်းချင်းဒီစစ်စစ်သွားလဲเนาะစကားစစ်စကားစစ်သွားလဲကျွန်တော်တို့ကခရိယန်ဖြစ်ခွင့်ရသွားတယ်အာခရိယန်ထဲမှာမှကျွန်တော်တို့ကเนาะကက်သလစ်ဆိုတဲ့အနေအထားကိုကျွန်တော်ရောက်သွားတယ်ကြည့်တာအဲ့မှာကက်သလစ်ဆိုတာလူနေသွားပြီတကဘာလုံးနဲ့ရှင်လို့ဆိုရင်เนาะအဲ့ဒီထဲမှာမှခုကျွန်တော်တို့တူတူတခြားအသင်းတော်ထဲကိုအာနာဝန်ထမ်းဖြစ်ခွင့်ရတယ်ကြည့်အဲ့ဒီမှာခုကျွန်တော်နေတော့ကျွန်တော်ဖုန်းကြီးဖြစ်ခွင့်ရတယ်နော်လူတိုင်းဖြစ်ချင်တယ်ဖြစ်လို့မရဘူးနော်အခုဒီမှာဓမ္မဆရာရှိဆက်ဆက်ဖြစ်တယ်ပြန်စဉ်းစားနော်ဆိုတော့ကျွန်တော်တို့ဒီဟာကြီးကသူ့ရဲ့ဒီစကားစစ်တဲ့ပုံစံကြီးအဓိက essential mission of the church ဆိုတာကဒါပဲကျွန်တော်တို့ရဲ့ဂျေဇုတော်ကိုတိမတ်ဝန်ခံခြင်းဖြစ်တယ်ပြီးတော့ကအသင်းတော်ထဲမှာအကောင်းဆုံးနေထိုင်ခြင်းဖြစ်တယ်အဲ့တော့ခုကျတော့ဒီဟာက deepest identity သူ့ရဲ့အနှစ်ချုပ်သူ့ရဲ့ဖြစ်တည်မှုလုံးမစဘီဇာပေါ့နော်သူကဘလူလူမျိုးလဲတီဖို့ကအဓိကဖြစ်တယ်လို့သူပြောတယ်နော်ကဲဟုတ်ပြီဆိုတော့အသင်းတော်ကဗာတီကန်2မတိုင်ခင်ကသူ့ဟာသူတော့မတိသေးဘူးကွာအဲ့လိုပဲကျွန်တော်ပြောရအောင်သူ့ဟာသူမတိဘူးဆိုတာကသူ့ဟာသူမတိဘူးဆိုတာက तू ကမရှင်ရဲ့မရှင်ကို तू ကသူ့ဟာလို့ထင်တာအဲ့ကရန် तू ဟာသူမတိတာ तू ကအချင်းတွေကို तू မတိတာ तू အပိုင်းလို့ तू တွေ့ခဲ့တာတကယ်ကမှဆိုဟာဖျားပိုင်ကြီးဆိုတော့တော့မသိတာအဲ့ဒါကိုကျွန်တော်တော့သူမသိသေးဘူးလို့ပြောချင်တာအဲ့တော့မရှင်ဆိုတာကအခုဒီမှာလည်းကြီးကြီးနော်ကိုယ့်ဟာကိုဒီကိုဘာလို့ရောက်နေတယ်ဆိုကိုယ့်ကိုတိဖို့ကတိတ်ပြီးမှအရေးကြီးတာလေကိုယ့်ရဲ့ identity ကဘာတူလဲကျွန်တော်အသွေးကအိုသွေးလားဘီသွေးလားကျွန်တော်ကစိတ်ဆိုးတာလားရုပ်ဆိုးတာလားအဲဘောနော်မျိုးမျိုးအများကြီးများများကျွန်တော်ဘာကြောင့်လုံနေတယ်လဲအဲ့ဒါကြီးကကိုယ့်ရဲ့ identity ကိုအယုံဆိုလို့ရမယ်။ Okay, schematic and do သွားမယ်နော် schematic and do မှာအချက်လေးတွေအများရှိတယ်။ဒီကျွန်တော်ရဲ့ jumbo the second ကဗတ်တီကန်2ကိုတင်စားရတာဖြစ်တယ်။အဲ့ဒါပါလဲဆိုတော့20ရာစုမှာတဲ့တကယ့်ကိုခန္ဓာကြီးကျယ်တဲ့အထင်ကရအရေးကြီးဆုံးအဖြစ်အပျက်အစည်းအဝေးဖြစ်တယ်လို့သူပြောတယ်ဟုတ်ပြီနော်ပြီးတော့ကဒီကျွန်တော်တို့ Ecclesiologist အသင်းတော်ပညာအသင်းတော်ကိုသုံးသပ်တဲ့ပညာရှင်ပေါ့နော်အဲ့ဒီပညာရှင်ကြီးကလည်းသူကဘာပြောတယ်ဆိုတော့ Vatican II ဆိုတာကြီးရတဲ့တကယ်ဟိုနှချင်းဟွာတယ်နှချင်းတွေခွဲထွက်တဲ့1500နောက်ပိုင်းမှာတကယ်ကိုအရေးကြီးတဲ့အချက်ဖြစ်တယ်သူပြန်ပြောင်းလဲခြင်းပေါ့နော် reformation လို့ခေါ်တယ်ဒီ
လူသားကခွဲထွက်သွားတဲ့အချိန်မှာလည်းအသင်းတော်တော်လေး reformation ရသွားတယ်ဒါပေမဲ့အဲ့ဒီနောက်ပိုင်းမှာပိုပြီးမှကောင်းတဲ့ reformation အကောင်းဆုံး reformation ကဘာဖြစ်လဲဆိုတော့ Vatican II လို့သူကပြန်ဆန္ဒပါတယ်ညတော့အဲ့လို့ဆိုကျွန်တော် Vatican II ဘယ်လောက်ရေးကြည့်တယ်လဲ Vatican II ကအသင်းတော်ကိုဘယ်လောက်တောင်မှအပြောင်းအလဲဖြစ်စေခဲ့တယ်လဲဆိုတာသဘောပေါက်ပြီနော်โอเคဆိုတော့က Vatican II ကအဓိကနံပါတ်1ကတော့သူ့အကြောင်းကိုသူဆွေးနွေးတယ်ဖြည်းဖြည်းလေးဖြည်းဖြည်းလေးပြောမယ်နော်ဖြည်းဖြည်းလေးဟိုစဉ်းစားနော်သူတို့မစဉ်းစားနဲ့ကိုယ့်ကိုယ်စဉ်းစားလိုက်ကျွန်တော်ပြောပြတယ်သူ့အကြောင်းကိုသူပြောတယ်ကဲဒီမှာကျွန်တော်မေးကြည့်မယ်တခါတခါလူတွေကအရန်လှုပ်ဝက်တယ်နော်ကိုယ့်အကြောင်းကိုသူများတိမအရန်ကြောက်တယ်ကိုယ့်အကြောင်းကိုသူများဟိုအကုန်မပြောဘူးအဲ့လိုပါအတင်းတော့လည်းအဲ့လိုဖြစ်ခဲ့တာသူမပြောဘူးအထဲမှာနေတာအထဲမှာအော်အီးမှနေနေတာဥမာကုသချင်းအဖျားနာနေတဲ့လူတယောက်ကပေါ့နော်ကျွန်တော်ဒီမှာတော့အမဖျားတယ်ပေါ့နော်သူဖျားတယ်ဖျားတဲ့ခါကျယောဂတစ်ခုခုသူမခံစားနေတယ်နေမကောင်းမဘိုက်တရားတော့ဟိုအောက်ဒီအောက်လိုလေထိုးပြီးတော့ခုနဒီနကောင်းကိုက်ပါညာတယ်သူကသူတော့ဖြစ်နေတယ်ဒါပေမဲ့သူဆရာဝန်ကိုတော့တောင်းမပြောရဘူးမပြောဘူးနေတော့ကောင်းချင်တယ်ပေါ့နော်ဆရာကအတင်းတော်ကဒီမှာဗာတီကန်2ကိုကျွန်တော်တင်စားမယ်ဆိုရင်ဖျားနာနေတဲ့ဒေါ်အားပါကဆရာဝန်စီကိုတွားပြီးမှပွင့်ပွင့်လင်းလင်းဆရာကြီးကျွန်တော်ဘိုက်ဒီနာလေးမှာနားတယ်ကောင်းဒီနာလေးမှာကြိုက်တယ်ကြိုက်တာပဲနေရရှိပြီဆိုဆရာဝန်ကူပြီးလိုက်တယ်တော်ပါနေကောင်းပါတယ်အဲ့ဒါပဲဥမာလေးနဲ့ပြောမယ်ဆိုရင်နော်ဆိုတော့အတင်းတော့သူ့အကြောင်းကိုသူပြန်ပြီးမှလိလထောက်ရှုတယ်သူ့အကြောင်းကိုသူသုံးသပ်တယ်အဲ့ကြောင့်ကျွန်တော်ပြောပြောနေတဲ့စကားလုံးနော် art intranet art extra ဆိုတဲ့ဟာဗာတီကန်2မှာအတိအကျရွေးချယ်နှစ်ခုရှိတယ်ဒီမှာမရေးထားဘူးနော်ကိုယ့်ကိုရေးကြနော်နံပါတ်1ကဘာလဲဆိုတော့အာဘယ်လဲမြန်မာစကားပုံရှိတယ်ကွာဟမ်ရှေးဟောင်းကိုလည်းမပယ်နဲ့ဟုတ်လားဟုတ်ဟမ်ရှေးစဟောေင်းတောင်းစေတောင်းလည်းမပင်နဲ့စေတောင်းလည်းမကျွမ်းနဲ့เนาะဆိုတော့ရှေးဟောင်းကိုလည်းဟိုဘိုးဘေးဘီဘီညွန်ကြားခဲ့တဲ့တော့အတင်းတော်အထက်မှာကောင်းတဲ့အရာကိုလည်းမပယ်ထုတ်ဘူးလုံးဝအသက်ဆိုင်လုပ်တော့တာမဟုတ်ဘူး renew အဆင့်ပဲရှိတယ်နောက်တစ်ဆင့်ကြာကြပါလေအသက်ဆိုနှစ်ခုပေါ့နော်အဲ့ဒါကျွန်တော်ပြောတဲ့အဲ့ဒီခုနအစိုးရတော့ဟိုကောက်ဟိုလည်းဖြစ်ချင်မှဖြစ်မှာပေါ့နော်ဆိုတော့ဒီမှာရှေးထုံးကိုပယ်တယ်ရှေးထုံးထဲမှာအကောင်းကြီးကိုမပယ်နဲ့အဲ့ဒါကိုကျဈေးသုံးလည်းမကျွမ်းနဲ့ဆိုတော့အရှိမလည်းဘာဖြစ်မလဲကျွန်တော်တို့ကမှန်နေဆိုမသွားနေလို့ဈေးသုံးတကယ်လို့ဘာဖြစ်နေဆိုတော့အကုန်လုံးပတ်ဆိုင်ပြောင်းလာပဲရှိမှာဆိုတော့ကျွန်တော်သွားနေတာဟောရည်လားဒါဆိုလမ်းများမှားနေသလားဆိုတဲ့ဟာသုံးသပ်မှုတွေရှိဘူးဆိုတော့နှစ်ခုရှိတယ်အဟောင်းကိုပြုပြင်ပြောင်းလဲခြင်းနဲ့အသစ်ကိုတည်ဆောက်ခြင်းအဲ့လိုပဲကျွန်တော်နားလည်အောင်ရိုးရိုးပြောအောင်နော်အဲ့ဒီထဲမှာအဓိကအရေးကြီးဆုံးအရာကဘာလဲဆိုတော့ art intranet art extra ဆိုတော့သူ့အတွင်းကိုလည်းသူပြင်တယ်အိမ်တလုံးမှာသူ့အထဲမှာလည်းဆေးတုပ်တယ်တန်ရှင်းလုပ်တယ်ဖုံစုပ်တယ်အကုန်လုံးဆေးကြောသလိုအပြင်မှာလည်းအပြင်ကနိုင်ငံကိုလည်းကောင်းကောင်းလေးဆေးတုပ်တယ်အဲ့ဒါကြောင့်လေဒီ1900ဒီဘာလဲအဲ့ဒီဝင်ကျင်မှာဆိုရင်လေအာတိတ်ကိုအရေးကြီးတဲ့ယဟန္တာတွေအများကြီးပေါ်ခဲ့တယ်နော်အပြင်ကိုပြင်ဆင်ပေးတဲ့ယဟန္တာတွေရှိတယ်လို့အတွင်းထဲမှာပြင်ဆင်ပေးတဲ့ယဟန္တာတွေအများကြီးရှိတယ်ဆိုတော့အဲ့ဒါတွေကတော့ကျွန်တော်တို့ဒီ history နိုင်တဲ့လူတွေကနည်းနည်းပိုသိလိမ့်မယ်နော်အဲ့ဒီတော့ကျွန်တော်တို့မှာလည်းတခါတခါကျတော့အသိတော်မှာလိုအပ်လည်းပဲအဲ့ဒါဘုရားကတော့ဆီလွတ်တယ်လို့ကျွန်တော်ကတော့ယုံကြည်တယ်နော်အသိတော်ထဲမှာတကယ်လိုအပ်ပြီဆိုရင်ဘုရားကတခုခုဖြစ်စေတယ်တခုခုတစုံတစ်ယောက်ကိုဆီလွတ်တယ်အဲ့လိုပဲဒီ Vatican 2ကတကယ့်ကိုအရေးကြီးတဲ့ရှင်ကသူ့အကြောင်းကိုသူလေ့လာတယ်သူ့အကြောင်းကိုဘယ်လိုလေ့လာလဲအတွင်းပြင်လေ့လာတယ်ဒါပါပဲเนาะအတွင်းပြင်သုံးသပ်တယ်အတွင်းပြင်လေ့လာတယ်အတွင်းပြင်သုံးသပ်တယ်
Okay. General, can I now you know? Okay, Marco. Okay, bro.